စင်စင်ဖုံးရက်ကွက်လေးတစ်ခုမှာမိသားစုလေးတစုရဲ့နေအိမ်မှာတော့နှင်းရတိုင်းလိုလိုရံဖြစ်စကားများတန်တွေစုညံအော်ဟစ်တန်တွေကိုအိမ်နီးချင်းတွေကအမြဲကြားရလေးရှိပါတယ်မိသားစုအချင်းချင်းချစ်ချင်းမြတ်တာမရှိမိဘများမှလည်းတာသမီများကိုဂရုမစိုက်အိမ်ထောင်ဦးစီးဖခင်မှလည်းအရက်ကိုသာနေ့တိုင်းအဖို့ပြုနေတော်သူဖြစ်ပါရဲ့ဟဲ့ငါခုမှပြန်ရောက်တာကားလမ်းကြီးတက်နေလို့ရေချိုးပြီးချက်ချင်းပြန်ထွက်လာခဲ့မယ်တည်းလားဒါပဲဟဲ့ဟဲ့ဟဲ့အိုးငါပန်အိုးတွေကွဲကုန်ပါပြီညဘလုံးလုံးလိုက်တာညတာလေးကိုမတွေ့ဘူးလားဟမ်အမေနဲ့ကလေးအသေးချနာပြင်ဆင်ထားရတာလာခဲ့စမ်းအမေလာရင်ညုံကတိုင်မျိုးဝင်ကြည့်ပါဆိုင်လို့လေဒါမှအပြစ်မဟုတ်ဘူးငါစပွဲစွန်းနေမှထားတာလေနေ့အပြစ်အမေပြက်လိုက်ငါလည်းနေ့တိုင်မှာကြီးဆိုပြီးသူများလာနေကြည့်ပါပြောတယ်အမလေးဘလို့ဖြစ်နေကြလဲမိန်းကလေးဖြစ်ပြီးတော့အော်ကြီးဟစ်ကျဲနေဆူညံနေမရှက်ကြောက်လာနေလို့လေအမေရောမထုတ်လေအမေလည်းဖြစ်နေရန်ဖြစ်ရင်ဆူညံတာပဲဟာအမေအမေတို့ပြက်ခံပြိုးနေတယ်နေဟဲ့ပန်အောင်လုပ်ကွေးထားကြပြန်ပြီဒါဘလောက်ဝေးရတယ်ထင်လဲဘလောက်တန့်ဖို့ရှိနေထင်လဲနာနေလို့ညောက်စလုံးမှလုပ်ตัวกูจะเจไอ้เปออูซ่าดิกောက်ติ้งซะมึงรู้อภิโนล่ะเลยสิงาแทบไปแล้วนาญีอ่ะเนาะตามี่ก็ฟซอซีสุเมียนเนี่ยบาผิดเนี่ยงาญ่าตะญ่าลุลุอ่ะงาจีซีไอ้หนูเว้ยชื่อดิเนาะลุดางาโนล่ะพี่กูบาผิดเนี่ยเปียวบาผิดอ่ะมั้ยชิตะมี่เนี่ยบ่จ๊อกซีตั้วนี่โดงไงปังอูลุคွဲดาจ่ะดิไม่ถูกกูเมียไม่ถูกตะมี่ลุดาไม่ถูกกูเอ้อน่ะปะปันไต่พี่ลุคွဲตั้วดาเมียบ้ามันเลยไม่ติเว้ยเนี่ยตมี้หลุดตาไม่ห่มเนาะผิวๆท้าด่าว่าไม่ห่มตาอซ้อมมาท้าด่าโอ้ต้ายเมียตมี้เป็ดไม่ห่มตมี้ล่ะไม่ပြောจาเน่เอ้ตลอดก้าวย่ะเน่เนี่ยกว่าอเมเว้ยกว่าตมี้ก็ซ้อมมาบ่ะล่ะงาลุษาโอ้ถ่ายซ้าหยังกว่าเอซิถ่ายซ้าจ่ะบ่ะล่ะกูอ่ะละกาปะสันพ้งเลยจ้ะงากว่าญ่ะไปอเปียนมาอลุถั่วลุกูเลยเปลี่ยนละไอ้ด่าขณะนี้เปลี่ยนละไอ้ด่าโอ้ไอ้หลอไม่เอาสุเมียนปั่วล้อย่ายเนี่ยงากาวๆเปียวน้าถ่องย่ะเนาะงาลับป่าละตินี่เตยมั้ยရှင်ကြရရောက်ကြည့်ပါလားရှင်မဲပင်မဲနဲ့ထင်လို့လားကျမလည်းအိမ်မူကိစ္စတွေလုပ်နေရတာပဲဈေးသွားရတယ်မိဖို့တိုက်ရတယ်ရှင်တလားတစ်ခါလေးပတ်စံပြက်လာပြုံနဲ့တောင်းဝင်ကြည့်ပြီးထင်လို့လားကျမနေရနေကြည့်စမ်းပါနှမိမကြီးကွာပြောလဲအဲ့လိုကြီးပဲတော်တော်စိတ်ပြက်ဖို့ကောင်းတယ်ခုလောစံကပတ်စံပေးတယ်ဟာအရက်တော့တောင်းလို့ရှင်ရမပေးဘူးရှင်တောင်းတော့ပေးထားနော်ငါလက်ပါလိုက်ရင်နော်ရှင်ကိုကျမမပေးနိုင်ဘူးလို့ပြောတာငါပေးလို့ပြောနေကွာအောက်တိဟာတောင်းရင်ပေးရတာပေါ့လကားအသားနာခံလေဒီလိုညောက်တော့ဖြစ်တာဒီလိုတော့မကြလို့သွားမရှက်ထွက်သွားကြတဲ့ညောက်စလုံးဒီလိုမျက်နှာမှာမသိချင်ဘူးဟုတ်ခါနေဒီနေ့ဘာထွက်လာပြီမေးကြည့်အောင်ဟယ်လိုဧတငယ်ချင်းဒီနေ့ဘာထွက်လဲဟုတ်တယ်ဟာတည်ပြီဒီနေ့လည်းမပေါက်ပြီဟုတ်ကဲ့ညနေအတွက်မှာအေးအိုကေโอเคမကြကြဘူးသူတို့နဲ့ရံဖြစ်နေရတယ်လက်တိတ်လေချက်ရလည်းမပေါ့ဘူးထွန်းထွန်းတို့မိသားစုလေးဟာနေ့တိုင်းလိုလိုရံဖြစ်စကားများတဲ့တွေကိုကြားနေရပြီးမိသားစုအချင်းချင်းတယောက်ကိုတယောက်အပြစ်တင်မှုတွေနဲ့အိမ်တော်ဟာတာယာမှုမရှိဘဲတရက်ပြီးတရက်ကြော်ဖြတ်နေရပါတယ်သူကဲ့သို့ဆူညံမှုတွေနဲ့ပြည်နေတဲ့အိမ်လေးရဲ့ဘေးမှာတော့ဦးလူအေးတို့မိသားစုနေထိုင်ကြပါတယ်ဦးလူအေးတို့မိသားစုကတော့တဦးအပေါ်တဦးမြစ်တာထားကြပြီးမြစ်တာတွေနဲ့လမ်းချုံထားတဲ့အိမ်ကလေးပဲဖြစ်ပါတယ်ကျွန်တော်ကလည်းအတန်းကြီးလိုက်တယ်ကျွန်တော်မအလွတ်လို့နေအာရုံစိုက်လို့မရဘူးကို။ဟောဟုတ်ကဲ့ကျွန်တော်တောင်းပန်ပါတယ်နော်။ကျွန်တော်အမလွတ်လို့တော့မတိလိုက်လို့ပါ။တန်ပိတ်ပြီးကစားလိုက်မယ်နော်။အေးပါရပါ။ဟောအမေပြန်လာပြီထင်တယ်။မောင်လေးတော့ပြအထောက်ကူပေးလိုက်အောင်နော်။မေအေးပါလာပြီလား။မေမေခဏထိုင်နေတော့သမီးရေသွားခတ်ပေး။အေးအေးသမီးတနေ့လေခုနမောင်နှမနှစ်ယောက်ဘာဖြစ်နေကြလဲစကားများနေကြလားမဟုတ်ပါဘူးမမေရဲ့
မောင်လေးလေသူခင်ကစားတာအတန်ကျေလို့အဲ့ဒါသမီးရဲ့အလုံးမအာရုံစိုက်လို့မရလို့သူအတန်တိုးတိုးကစားဖို့ပြောနေရပါမမီးရဲ့ဟောဟုတ်ပါပြီဟုတ်ပါပြီမမီးကတော့လေမိသားစုထဲမှာချင်းချင်းရံဖြစ်စကားများတာတော့လောမကြိုက်ဘူးနော်မိသားစုချင်းချင်းမှတော့မမေတ္တာမပြနိုင်လို့ရှင်ချားသူတွေကဘယ်လိုမေတ္တာပြမလဲမမီးကတော့အဲ့လိုပဲဆုံးမထားတယ်နော်ဟုတ်ကဲ့ပါမမီးအဖေမမေဒါဆိုရင်ဟင်းချက်မှုတော့ပြင်လိုက်တော့မယ်မမေတို့ပြပြအလောက်ကပြင်လာလို့ရှိရင်အေးစစေးနဲ့စင်သစ်ဆောင်လို့ရတယ်ဘလောက်ကပြင်မန်းလဲဆိုတော့မေခုထဲကကျူပြီးမှတောင်းလုပ်ထားလိုက်တော့မှာနော်အော်ဒါနဲ့မေတော့မလို့ညနေမိသားစုအစည်းအဝေးမှာဘသူကျန်းစာဖတ်မယ်အလဲလဲကျွန်တော်ကြည့်ပါကျွန်တော်ပြင်ဆင်သွားပါပြီဟုတ်ပြီပေးပါဒါဆိုရင်တခြားပြင်ဆင်ထားလိုက်နော်ဟုတ်ကဲ့ပြန်လာပြီ။နေကနေထိုင်တော့မမီးရတာခပ်ပြီ။ Okay. အာ၊ကျေးဇူးပါသမီး။ဒီမှာနေရတော့ဘူးပဲ။သမီးရေ၊သမီးဝိုင်းပြင်လို့ရပြီ။ပြပြရေချိုးပြီးရင်ဒီလိုစားကြရအောင်ဟေ့။ Okay, okay, မမီး။အိမ်စည်းကယော့တယ်ဟာငါယောက်ျားသိမလို့ငါတက်မှာโอเคโอเค68နော်အေးပါအေးပါတင်ငယ်ချင်းโอเคမေခာမေခာမင်းစားမယ်ကျင်သားလမ်းကျုံမာသေးလို့ဘာမှမချက်ရသေးဘူးရှင်ဟမ်ဘယ်ချိန်ရှိနေပြီလဲညလုံးချက်တာငါဘယ်ချိန်သွားစားမှာလဲဟမ်นี่ไอ้เตี้ยเตี้ยแชร์ไปตั่วเนี่ยนี่งาบัสอ่ะละกาละไล่มันพุ่งเลยชี้สกาเปียน่ะจิเปียวจม้ามาอาติโลมาอาติอูเปียวด่ามะแช่อ่ะตูชิน้ําไม่เหลวล่ะน้ําไม่เหลวน้ําไม่เหลวนี่ชูยเปลี่ยนไล่เนาะเอคะชูยเปลี่ยนไล่เนาะชิบาผิดนี่ล่ะแหละชิมูล่ะแหละเอซิซินี่งามะมูงาจม้าซ้อนแช่ตั่วมาป่อเลยดิงาทําไมซ้าจินโลกูตั้วหลบไปงาမမချက်သေးဘူးလို့ရှိကိုပြောနေခဲ့ဟဲ့ကြားလားအမေနဲ့ပြန်ရဖြစ်နေပြန်ပြီတော့သွားအေးလေးကြားရစိတ်ညစ်စရာကောင်းတယ်ကျမပါကျုံတော့သူ့ရမယ်ပြန်နေဦးမရှိဘူးတော့ဆက်ရှုပ်ကောင်းရှာမရှိနေသွားတော့မေကွာအင်းချင်းနေသွားလို့တော့အေးကိုပြန်ပြန်ဖတ်မယ်ဒီတိုင်းတော့ဖြစ်နေတာညာလို့ရှင်းလို့ဖြစ်နေတာဦးချွန်းချွန်းတို့မိသားစုလေးကတော့နေ့ရက်တိုင်းလို့လို့စုညံမှုတွေနဲ့ပဲအစာပြုပြီးညချိန်တိုင်းလဲအဟိနေကြပါတယ်သမီးတွေကိုလည်းကောင်းကောင်းမပြုစုမပြိုးထောင်နိုင်ပဲမိသားစုတွေဟာတကွေးတပြားနဲ့တူပေါ်တူလေးစားမှုတွေလည်းမရှိတော့ပါဘူးThank you.
ကဖဲလူရဲ့ငါခေါ်နေတယ်ကဖဲဒီမဖဲငါဒီမှာအိမ်မှာနော်ဟဲ့ညီအရှိမလူပြောခေါ်နေလူပဲချက်သွားကြည့်တယ်ကဲဖဲဖေးဒါတော့အိမ်နာဦးလေအရက်မူပြီးလဲနေတယ်လာကြည့်ပါဦးဟာအေးလာပြီပါစေနေစီရှိလာတယ်မသိဘူးအဲမေးဒီမှာပဲအေးရပြင်ပြရမတင်အခုလုတ်ပေးလိုက်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာလုတ်ပေးလိုက်ပါမယ်စစ်ပူနေပါတော့ချက်တော့ဆက်လိုက်ဦးမယ်ဟယ်လိုဟောဟယ်လိုဒိုမဲခါတာမသိဘူးညာဟုတ်ကဲ့ကျွန်မဒိုမဲခါပါရှင်ဟောဟုတ်ကဲ့ကျွန်တော်ပို့လူရေးပါအော်ခင်ဗျားမျိုးသားလေးရဲ့မူလာပြီးတော့ကျွန်တော်တို့အိမ်ရောက်လာလို့ညဒီညတော့ကျွန်တော်သူ့ကိုကြည့်လာလိုက်တော့မယ်ဟောစိတ်ပူနေမှာဆိုပြောတာနော်အော်ကောင်းတယ်ကောင်းတယ်ပြန်မလာလေကောင်းတယ်ပဲစိတ်ရှုပ်သွားတတ်တာရှင်ဟုတ်ကဲ့ဟုတ်ကဲ့ဒါပါပဲတော်တော့ခုမြောက်တော်စလံမတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်လူရောရောဤလမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့ဤအစင်းဝဲ၌မထိုက်ထာရဖျားဤတရားတော်၌မွင့်လျော်၍တရားတော်ကိုနှိမ်ညီမပြတ်ဆင်ခြင်းအောက်မဲ့သောသူသည်မင်္ဂလာရှိ၏အကြောင်းမူကားထိုသူသည်မျက်နှာမှဆိုင်ရက်မိမိအချိန်တန်မှအသီးကိုတီး၍အရွက်မညွန်းနှမ်းတတ်သောအပင်နှင့်တူ၏ပြုလက်သည်များလူ၌အောက်မဲ့သည်မတရားသောသူတို့မူကားထိုကဲ့သို့မဟုတ်လေတိုက်၍လွင့်သောဖွဲနှင့်တူကြ၏ထိုကြောင့်တရားဆုံးဖြတ်တော်မူရာကာလ၌
ชาบิโยโดนเรียนพี่ซีบิโยเนี่ยเราไม่อยากเลยอ่าแต่มันติดจักรนะงั้นเราจะเอาอุทิศทําหมดแล้วมันเนี่ยชั่นนี่เนี่ยเนาะเดี๋ยวเราจะเอาชิ้นๆแต่ไม่ตัดเดี๋ยวไม่ตัดไปหมดเลยนะถ้ามาชิ้นๆหน้าเล่มหมู่ชื่อพี่รอแค่ๆรู้ว่ายังใส่จองอะไรโอเคป่ะครับจนเราตัดไหนจองจูซาเปลี่ยนเสร็จป่ะกูจนเราตาวันปิ้วจ๋าป่ะเนาะเจตุเต็มมาครับเนี่ยโอเคป่ะครับอารมณ์เจตุป่ะเนาะเปลี่ยนปิ้วป่ะครับเนี่ยตรียาดิป่ะเนา
ယနေ့ကျမတို့ယုံကြည်သူခရိယန်အင်တောင်တွေဟာမိမိတို့မိသားစုအတွင်းမှာပင်ချစ်ချင်းမြတ်ကြောက်ကိုပေါ်ပြဖို့ဝန်လေးတက်လာကြပြီးနှီးရတိုင်းကိုခက်ခဲစွာကြော်ဖြတ်နေရကြပါတယ်အင်တောင်တစ်ခုမှာမြတ်တာမရှိလေပျော်ရွှင်မှုမရှိလေနောက်ဆုံးမိသားစုများပျက်စီးပြုတ်ကွေးကြရမှာပဲဖြစ်ပါတယ်မတူညီ क्वे ပြသောအသက်ရှင်မှုရှိခဲ့ကြသည့်အင်ထောင်တစ်ခုကိုအခြေပြုရန်မိမိတို့အင်ထောင်ကိုမြစ်တာဖြင့်လမ်းချုံရန်အရေးကြီးသောကိုဤဇက်လန်လေးအဖြစ်တတိပြုစင်စင်နိုင်